ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ်။ American သမ္မတဒေါ်နယ်ထရမ့်ကသတင်းမီဒီယာဖွဲ့စည်းတချို့ကိုမကြာခဏအဝေဖန်တိုက်ခိုက်နေတာကိုတုံ့ပြန်တဲ့အနေနဲ့ American ကသတင်းစာပေါင်းရာနဲ့ချီပူပေါင်းပြီးအရင်ကမလုပ်ဖူးတဲ့လှုပ်ရှားမှုတစ်ခုကိုမနေ့တုန်းကစတင်လိုက်ပြီးနောက်မှာပဲသမ္မတနဲ့မီဒီယာတွေကြားဆက်ဆံရေးပုံမတင်းမာလာနေပါတယ်။လှုပ်ရှားမှုကိုဥဆောင်ခဲ့တဲ့ Boston Globe သတင်းစာကြီးကတော့ပူပေါင်းလှုပ်ရှားမှုရလဒ်တွေကို website မှာဖော်ပြထားတာပါ Wyoming ပြည်နယ်ကလွဲလို့ American မှာရှိတဲ့ကြံပြည်နယ်တွေအားလုံးကသတင်းဌာနပေါင်း380ကလွတ်လပ်ပြီးအားကောင်းတဲ့သတင်းမီဒီယာတွေကိုအားပေးတဲ့ Editor အဘော်တွေကိုဒီနေ့အစောပိုင်းမှာပဲဖော်ပြခဲ့ကြပြီးလှုပ်ရှားမှုမှာပူပေါင်းပါဝင်ခဲ့ကြပါတယ်American ပြည်အောင်စုကရုရှားတရုတ်နဲ့စင်ကာပူကုမ္ပဏီတွေကိုပိတ်ဆို့တံခတ်မှုအသစ်တွေချမှတ်လိုက်တာဟာဖြက်လို့ဖြက်စီးနဲ့အကျိုးမရှိတဲ့လုပ်ရဖြစ်ကြောင်းရုရှားကတုံ့ပြန်ပြောဆိုလိုက်ပါတယ်နိုင်ငံတကာရဲ့ပိတ်ဆို့တံခတ်မှုတွေကိုမြောက်ကိုရီးယားကရှောင်ရှားရမှာကူညီခဲ့ကြောင်းဆွဆွဲချက်နဲ့ကုမ္ပဏီသုံးခုကို American ကဗုဒ္ဓဟူးနေ့မှာအရေးယူခဲ့တာပါရုရှားနိုင်ငံသားဝင်ကြီးဌာနကတော့မြောက်ကိုရီးယားအရေးအဖြစ်ရှာနိုင်အောင်နိုင်ငံတကာကပူးပေါင်းကြိုးပမ်းဖို့လိုအပ်နေတဲ့အချိန်မှာ American ကတံခတ်မှုတွေချမှတ်လိုက်တာကြောင့်မြောက်ကိုရီးယားရဲ့နျူကလ ియర్ ဖြတ်သိမ်းရေးအစီအစဉ်တွေကိုထိခိုက်နိုင်ကြောင်းပြောဆိုခဲ့ပါတယ်။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါ။